ရှင်ဘီယဆိုတာဆန္ဒရှိအောင်ပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်။နင်းနေချာချာအိမ်ပါခဲပုံတော့ဝင်အဖိုးတန်ကျဲလေးတလုံးကျွန်တော်ထွန်းထားရင်ပါတယ်။မျက်စောင်းတွေနဲ့ပလင်တော့မပြောဘဲရေပြနေရတဲ့အိမ်တော်ပြိုင်တော်မြို့တော်စီးပြေစာတင်မောကြီးတွေကမြင့်လယ်မှာတည်ရွေ့ပြန်တွေ့ကြဖို့အစီအစဉ်သည်ရှိမရှိဘာမှမရခဲ့ပါဘူး။ဘာမှမရခဲ့လို့သာကြပြားစရာဖြစ်နေတာလေတခုခုရလိုက်ဖူးရင်တခြားလူဖြစ်သွားမှာပေါ့ခင်ဖုံးတဲ့ဝင်ရဲ့အဲ့ဒီလိုနဲ့ပဲကိုပန်းဝင်ကိုရွှဲလို့တိုက်ဘေးသာပဲလေမိုက်မိုက်မဲမဲထွက်ခွာသွားပါပြီဒါမှနဲ့စင်အဲ့ဒီလမ်းမှာခင်ထားပါတလေမြစ်ကလက်မခံတော့ရင်ကမ်းမှာတင်မယ်ဘယ်ကမ်းမှာလက်မခံတော့ရင်ရောလေတောင်ပင်လေကိုမြော်လို့ပန်းသုံးဝင်တာလူပေးကွယ်တလဲသေးတွေဝယ်ရင်းနဲ့မှဘူအောင်ကျော်လမ်းကခိုးတွေတိတ်ညွေတက်ကြတာသိတယ်။မုန်းစရာကြီးနော်ခင်ဗုံးတော်ဝင်။ဒီအကြောင်းထရန့်နဲ့မစ္စတာရှီကိုမစ္စကောပို့မယ်။အချစ်ထက်ဒေါ်လာဈေးတွေကျော်လာကြောင်းမနစ်ကတမာပဲရိတ်ကိုပဲမဟုတ်လား။အညာသားလေးရောင်းတဲ့ရခိုင်ပုံးတီးတဲ့။ရေရတယ်နော်ခင်ဗုံးတော်ဝင်။ကျွန်တော်ကလည်းကျွန်တော်ပါပဲ။တိမ်မြင်မြင်တောင်းမြင်မြင်ခင်ဗုံးတော်ဝင်ကိုပဲတိုင်မြင်ချင်နေပြီ။ကနန်းလမ်းကိုပြန်လာပဲကောင်းပါပါ။လိုင်းစကားလေးစကားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခေဖုံးတဲ့ဝေ။ဆယ်ရင်းကြီးအဆောင်နဲ့တစ္ဆာတီအဲ့ဒီခေဝန်းသချင်းတွေဖွင့်တတ်တဲ့လက်ဖက်ရည်ဆိုင်လေးကိုမရောက်ဖြစ်တော့လားကြာပြီ။ခုနောက်ပိုင်းစီဂရက်တစ်စိမ့်အသစ်တွေတောက်ဖြစ်တယ်။ပြတင်းခန်းစည်းအနီရင်ရင်လဲတယ်။ရှောင်းဘင်းရဲ့အိုင်မန်ဆန်ကိုပြန်ကြည့်နေတယ်။တင်ဦးလေးပြေမောက်မှုစီသချင်းကိုနီယူပါရှင်လောက်ကြည့်တယ်။မျော်လင့်ချက်တန်နေရမှာလေဆိုတဲ့အကြောင်းမှာကိတချမ်းတင်နေတယ်။ဇင်ယော်ရီတို့တွေ့ပါရဲ့ကျွန်တော်မဖြူစင်ကျင်တော့ဘူးခင်ပေါင်းတော်ဝေး။မိအောင်လေးပေါ့အဝေးမှာတယောက်ယောက်ကိုလောင်းနေတာဖြစ်မယ်။လာတာလိုက်တာလို့တယောက်တည်းပြောနေရတဲ့ဒုက္ခကိုတော့မုန်းလာတယ်။ကိုနိုးလာတော့တန်ချောင်းခောက်တန်ဆက်တချက်ကြားရတယ်။လေးနာရီကိုဘယ်သူထိုးသွားခဲ့ပါလဲကွယ်။ပြန်ရင်းလို့မဖြစ်တော့ဘူးလေ။MPD message ဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးမုန်းတာတွေကခုထိဖြစ်နေတာခက်တယ်တန်နီယာနဲ့ကိုနဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြောပြမယ်မပြတ်ပြရစင်နဲ့မပြတ်ပြရစင်နဲ့လို့ပေါ့ကြားရင်လားခင်ဗုံးတော်ဝေးတန်နခါမန်လေးတစ်ခက်ခိုင်တူးရဲ့ဝေးကွာခြင်းကတို့အတွင်းမှာငှက်လေးတွေကိုမမောင်းလိုက်နဲ့နော်လို့ရွတ်ပြခဲ့မှုတဲ့မိကောက်ရဲ့တည်တန်းစာကြပြလိုက်ပါဘာမှပြန်ဟန်းစရာမလိုပါဘူးလေးပြရဲ့လိုလေးတစ်ခုတော့ပြန်မအမ်းပါနဲ့။ဆန်းကျက်ကလေးတစ်ချောင်းတော့မှပြန်မအမ်းခဲ့ပါနဲ့။အနံ့ဆူးဆူးလက်သေးဖြက်စီတပလင်။ရော်ရဲနှကန်းဒီအရာထင်ချင်ရစ်တဲ့တစ်ခွတစ်စိတ်တ िश ူးလေးကတရွတ်။ဘာမှပြန်မအမ်းလိုက်ပါနဲ့ခင်ဗုံးတော်ဝေး။တရားတန်ကြီးကပေးချေခဲ့တာပါ။စက္ကထာလေးဝတ်ကြည့်မယ်နော်ခင်ဗုံးတော်ဝေး။ရေခဲအလယ်မှာကြာပန်းနှစ်ပွင့်မိမလာလေးက၄ယောက်ဖြစ်နေတယ်လေ။ဘလို့ပန်ကြမှာလဲ။ပန်းပေးပြီလားခင်ဗုံးတော်ဝေးပေးတဲ့ပန်းကိုပေါင်လိုက်တော့သုံးပွင့်ပြေတော့တာပေါ့နော်ခင်ဗုံးတော်ဝေးကပန်းပန်စရာမှမလိုတော့ဘူးတကယ်ဝေးကြပြီဆိုတော့လေစပယ်မွေးများတွေဘာဖြစ်တယ်ညာဖြစ်တယ်ပလီစီ၆ချက်နဲ့နေတိုင်းလာတိုင်းကိုမပြောတော့ဘူးခင်ဗုံးတော်ဝေးကြောခိုင်းလို့မှစိတ်လမ်းမပြေခင်အရင်နေရာကနည်းနည်းနာလာတယ်ရော့နှစ်ပတ်ခင်ဗုံးတော်ဝေးတစ်ခွက်ရောပေးပါညီလေးဟိုကစုံးကိုခင်ဗုံးတော်ဝေးစိတ်ကောက်တယ်လို့ပေါက်ဆက်ပေါက်ဆက်လေးကြော်ပေးကွာခယုစီရှော့ဟိခင်ဗုံးတော်ဝေးကမချွဲတတ်ဘူးမင်းဟင်းကြီးကလည်းကွာခင်ဗုံးတော်ဝေးမျက်စောင်းလုံးမချူပါလားနန်းနန်းမင်းအုံးကွာညီလေးရဲ့စက်တော်ပြူလေးပါထဲတရက်လေးလေးဖွေးကနေပေါ့စီကနေတဝဲချဘယင်မနှစ်စင်းနေရဘူးခင်ဗုံးတော်ဝေးများများပေါက်ပေးပါကွာအော်အရှိကောင်းကင်မှာမိုးရင်ညွတ်ပြီလားတဆောင်းသစ်ပါတော့မယ်ခင်ဗုံးတော်ဝေးတက်တက်ကြွကြွငှက်လေးတွေတောင်ခုတလောဆောင်းခိုကြတော့မယ်အဲ့ဒီတနက်ကကြီးစံမှာကျွန်တော်လိပ်စာပါတယ်မဟုတ်လားတည်တည်တက်တက်ဖိတ်စာမှာပုံရက်ပင်ချေရဲ့အိမ်တဲ့ဘက်ကပို့စကင်ခွင်လုံးနဲ့ကုနဲ့ကြပြားနဲ့တဲတဲလို့ချစ်တဲ့သူများရိတ်တာတောကမြို့တော်မှတ်မိပါရဲ့နော်ခင်ဗုံးတော်ဝေးတမြင့်မြင့်ကျွမ်းလောင်ခြင်းမှတ်တိုင်မှာဆင်းဖို့အားလုံးကိုပြောပြခွယ်တစ်ချက်တည်းနဲ့တေအောင်ပြည့်စည်ကြပါလေကျွန်တော်ရက်လိုက်ပါတော့မယ်
ငှက်လေးတစ်ခေါက်ဖြစ်ပြရစေလို့ကျွန်တော်ဆုတောင်းပြီးတဲ့အခါအာလုံးညှက်လိုက်ပါတော့မယ်ရက်ဆက်ယူရစွာတစ်ချက်တည်းပြပါခေပေါင်းသက်ဝေးရင်နောက်ပြည်ဘဏ္ဍထမတွေ့တွေ့ကျွန်တော်တို့မမေ့ကြသေးလေနော်ရန်ကုန်စိတ်ကိုလည်းတတိယပါဒေတာဦးကိုလည်းတတိယပါကန်တင်းကမမကြီးဆိုင်ကိုလည်းတတိယပါတိန်တော်ကြီးနဲ့ငဝန်စိတ်ကန်းတပြည်တန်းနဲ့ယူကလစ်ပင်ရွှေမြင့်တယ်မှာတောင်းတဲ့စုမှန်တို့များကိုနိုင်ပါခေပုံးတော့ဝင်ကောင်းသောမနက်ခင်းမှာဆိုတာကိုတော့မနက်ဖြန်မနက်မှာမျက်နှာစိမ့်ခိုးပြလေးတကောင်လာပြောပါလိမ့်မယ်သူ့ကိုမောင်းမထုတ်လိုက်နဲ့နော်ခေပုံးတော့ဝင်ကောင်းရမောင်းရရောက်ပါစေချမ်းပါပါစေချမ်းမြေပါစေကျွန်တော်တို့ငရဲမှာတန်တယ်